จม่าซาดีก็จ้ะรอยะไข่มีเนี่ยเหมียวอุ้มอยู่ก็ว่าอะคุณละชิก็จ้ะรอจม่าสิริเมียวมาเป็นนี่ပါတယ်အဲစစ်တွေမှာဒီကိန်းသားဆိုတဲ့အဖွဲ့မှာจม่าအခု facility ဒီမှာနေရာယူပြရဖို့မိတာကြပါလေ။ဒါပြီးမြောက်။ဟုတ်ပါပြီ။ဘယ်လိုလဲ။အားစားတော့။ဒီကိစ္စကြီးကြီး။အပကိစ္စကြီးကြီးရှိပါရင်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 ။အပ
To check their plan with the building, the library, and meet with all working group members. ဒီကျောင်းမှာဆိုရင်ဟိုမူလာတဲ့ကလေးတွေရှိတယ်ဟိုတူငယ်တဲ့တန်းတန်းတန်းတုံးတဲ့လေးတယ်မူလာတဲ့အယူပေါ့နော်အဲကျောင်းသားစုစုပေါင်း80လောက်ရှိရယ်ကလေးတွေဒီရမရေကြီးတော့ကလေးတွေစာတင်ကြောင်းအဆင်မပြေဖြစ်သွားတယ်အဲ့နောက်ပိုင်းဒီကျောင်းကိုကျမတို့ဆောက်လုပ်လူတန်းထားတာဖြစ်ပါတယ်